ငငယ်တည်းကဖေဖေတို့ခံဝင်ဝက်ပေးအဲ့လိုမျိုးအရင်ကပြောပြီးလို့ချွတ်ပြစ်တယ်အဲ့လိုဆက်လွတ်ပြစ်တယ်မရှို့တယ်အဲ့လိုရှောက်လို့တယ်သူသူယောက်ျားလေးလိုပဲနေချင်တယ်တူတူဖြစ်ချင်တယ်ပြောတယ်နေဘယ်လိုသဘောရလဲဟာတပ်ပလိုက်ရိုက်ပလိုက်ပေါ့အဲ့တော့သိမလားငါလွတ်ကားကိုယ်တိုင်ဆုံးမမယ်လို့ပါတယ်ပေါ့ဒါပေမဲ့နောက်ပိုင်းကျတော့သူတဲ့သေချာပြန်ဆွေးနွေးတဲ့အခါကျတော့ငါကအိမ်တော်ဦးစီးဟာငါကဘောဒီအိမ်မှာအကြီးဆုံးဆိုပြီးတော့နိုင်တဲ့စီနဲ့လုံးလုံးမရဘူးလေတော်သူယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါသူ့ရဲ့ဖြစ်တည်မှုပါပဲကျွန်တော်လည်းမဆိုင်ဘူးဟောအဲ့တော့ဒါပါပဲကျွန်တော်အမြဲပြောနေကြစကားပါပဲကိုချင်းစာစိတ်ပေါ့ကိုချင်းစာစိတ်ဆိုကိုမလုပ်ချင်တဲ့အလုပ်ကိုအဲကိုမလုပ်ဘူးပေါ့ကိုလုပ်ချင်တဲ့အလုပ်ကိုကိုစွတ်လုပ်ခဲ့တယ်ကျွန်တော်တို့ကလည်းဒီလိုပဲကျွန်တော်မိဘတွေဆိုရင်ကျွန်တော်အနုပြန်စမှာလုံးဝမဖြစ်စေချင်ဘူး။အဲ့မှာဆရာဝန်တို့အင်ဂျင်နီယာတို့ဖြစ်စေချင်တယ်။ဒါပေမဲ့ကိုဖြစ်ချင်တာကိုကိုဇွတ်လုပ်ခဲ့တယ်။ဒါပေမဲ့အဲ့တော့ဘာဖြစ်လဲဆိုတော့ struggle လုပ်ပြီးမှလုပ်တဲ့အခါကျတော့ကိုကနောက်နေတယ်။ပင်ပန်းတယ်ခက်ခဲတယ်ပြီးတော့ဟိုမေတ္တာရိတ်တွေမရဘူးပေါ့။အဲသူတို့ကျတော့ကျွန်တော်ကဘာဖြစ်စေချင်လဲဆိုတော့မေတ္တာရိတ်မိဘရဲ့မေတ္တာရိတ်ရစေချင်တယ်ပြီးတော့သူတို့သွားမဲ့ဝေးကိုသူတို့ကသူတို့တီထွင်ပြီးတော့မှသူတို့ဘက်သူတို့ခရစ်လုပ်ပြီးတော့မှသူတို့လမ်းကြောင်းအောင်သူတို့ရွေးတာဒီသူတို့အတွက်ပုံပြီးမြန်မယ်လို့ထင်တယ်အဲ့တော့အဓိကတော့ကိုကျန်းစာစိတ်ပါပဲကျွန်တော်မလုချင်တဲ့အရာကိုကျွန်တော်မလုခဲ့သလိုကျွန်တော်သာသမီကြရဲ့လေ तू မလုချင်တာကို तू မလုအောင် तू လုချင်တာကို तू တိတိချာချာလုပ်ရင်ကိုကဘေးကနေပြီးတော့မှဟိုပန့်ပိုးပေးမယ်ပေါ့ဒီစိတ်ပဲရှိရအဲ့တော့ကိုက तू ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါသူ့ရဲ့ဖြစ်တည်မှုပါပဲကျွန်တော်လည်းမဆိုင်ဘူးအားရှိရပါဟိုအရင်ကပြောဘူးတလို့ပဲဟိုကို့ဒီအမျိုးချင်းချင်းဒီအမျိုးစားတဲ့မှာတော့ကို့ဟိုအားကြရဲ့လူတွေရှိတယ်ပေါ့ဟိုအရင်လာဖွင့်တဲ့တိုင်ဝင်တဲ့လူတွေကျတော်တော်များဆိုအရန်နေအဲထရမာရနေတဲ့လူတွေလည်းရှိတယ်ပဲအဲ့လိုလူတွေထဲမှာမှကိုကအဲ့လိုထွတ်ထွတ်ကြကြမိပါလက်ခံတယ်ဖို့လုပ်ပေးရဲ့ဆိုတော့ဟိုပီတိဖြစ်ပါတယ်ဟုတ်အဲမွေးကလေးကလက်ခံတာငငယ်တည်းကဖေဖေတို့ခံဝင်ဝက်ပေးအဲ့လိုမျိုးအရင်ကပြောပြီးလို့ချွတ်ပြစ်တယ်အဲ့လိုဆက်လွတ်ပြစ်တယ်မရှို့တယ်အဲ့လိုရှောက်လို့တယ်ဘလုံးမဝက်ပေးလို့မရဘူးပေါ့ရတယ်ဟိုအထီးတော့ရတယ်သူကမူဂျိုအထီးရတယ်နောက်မူလာရန်ဟိုဒုတိယရန်လောက်အထီးရတယ်အဲ့နောက်ပိုင်းကျတော့သူကသူအမေနဲ့သူကသူပြောတာပေါ့ဖေဖေတော့သူမပြောရဲဘူးကြောက်တာဆိုတော့အမေကိုပြောတယ်မေရနေပြီးတော့မှကျွန်တော်တို့တဆင့်ပြန်ပြောတာပေါ့နော်အဲနင့်အမေလေးကတော့ဒီလိုပေါ့သူယောက်ျားလေးလိုပဲနေချင်တယ်ဒီလိုဖြစ်ချင်တယ်ပြောတယ်နေဘယ်လိုသဘောရလဲဟာတပ်ပလိုက်စောက်ရိုက်ပလိုက်ပေါ့အဲ့တော့သိမလားငါလွတ်ကားကိုယ်တိုင်ဆုံးမမယ်လို့ပါတယ်ပေါ့ဒါပေမဲ့နောက်ပိုင်းကျတော့သူတဲ့သေချာပြန်ဆွေးနွေးတဲ့အခါကျတော့ဟိုဒီလိုမှမိသားစုတိုင်ပင်ရတာပေါ့နော်တချို့ကိစ္စတွေကငါကအိမ်တော်ဦးစီးဟာငါကဘောဒီအိမ်မှာအကြီးဆုံးဆိုပြီးတော့နိုင်တဲ့စီနဲ့လုံးလုံးမရဘူးလေဟိုအခုကဒီဘက်ခက်ကကြတော့သူတို့ပွင့်လဲမြင်တာတဲ့ဖြစ်တဲ့အခါကျတော့သူတို့တွေရဲ့ဟိုပေါ့အရာအားလုံးကိုကျွန်တော်တို့အိမ်မှာအဲ့လိုဆွေးနွေးတဲ့အတိုင်းသွားတယ်။ခါကျမိသားစုရဲ့ကိစ္စတွေမှာညှိနှိုင်းလို့မရဘူးဆိုလို့ချင်းတက်တက်စီဥပိ္ပခါပြုတ်လိုက်တယ်။အဲဆိုတော့ဒီကိစ္စတွေညှိနှိုင်းလို့မရဘူးဆိုရင်အဲ့ကိစ္စကို forget လုပ်လိုက်တယ်။အဲဒီကိစ္စကိုတော့ညှိနှိုင်းလို့ရသေးတယ်ဆိုရင်အဲ့ဒါမိသားစုအကုန်လုံးကျွန်တော်တို့မှ family တိုင်းရှိရဲ့အဲကျွန်တော်တို့ညတိုင်းပေါ့အခုဆိုရင်တော့သူ့အမေမပိုင်တော့ကျွန်တော်တို့၄ယောက်ကတော့သားသမီး၃ယောက်နဲ့ကျွန်တော်နဲ့ညတိုင်း family time ရှိတယ်ပြီးရင်စကားပြောတယ်ဖြစ်ချင်တဲ့ဟာတွေကိုကျွန်တော်တို့တရားနဲ့တရားဆွေးနွေးတယ်အဲ့မှာကိုဘက်ကလိုက်လျော်ဥပမာပေါ့သူ့ရဲ့ title ပဲထဲမှာကိုမကြိုက်တဲ့ဟာတွေပါလာရင်အဲ့ဒါဒီသူနဲ့ကိုယ်နဲ့ဆွေးနွေးတယ်ဖက်ထုတ်ပြစ်တယ်အဲဒါပေါ့အခုသူငွေဆောင်သွားမဲ့ကိစ္စမျိုးဆိုလို့ရှိရင်ညီမလေးပါမယ်မပါဘူးဆိုရင်အခွင့်မပြုဘူးလို့ပြောရဲအဲ့လိုမျိုးပေါ့တခခုတော့အဲ့လိုမျိုးဥပမာသူဆိုလို့ရှိရင်သူ့အရွယ်နဲ့ဘယ်လိုမှဘာတက်ခွင့်မရှိဘူးဘာတက်လို့မရဘူးပေါ့ဒါပေမဲ့ဖေဖေရောက်ဖူးချင်တယ်သွားချင်တယ်ဆိုရင် okay အဲ့ဒါဆိုရင်ဘယ်ချင်ကဘယ်ချင်ပဲဖြစ်ရမယ်အဲသူကရောက်ဖူးတဲ့ချင်အောင်သွားဒါပေမဲ့အမြဲတမ်းငါ့ကိုဖုန်းဖွင့်ထားဘာမျိုးပေါ့အဲ့လိုမျိုးတော့ပေါ့ဘေးက control လိုက်လုပ်ပေးတာပေါ့အညီယူရတော့ပေါ့မညီလို့လည်းမရဘူးမညီရင်ပြတ်ထွက်သွားမှာလေဟိုဘလုံးမဒီခက်မှာထိန်းလို့မလွယ်ဘူးဖြစ်သွားမှာလေဆိုတော့အဲ့လိုပဲဖြည်းဖြည်းချင်းညှိယူရတော့ပေါ့အေးယူရောဒါမှမဟုတ်တိုင်မလားအဲတိုင်မမှာဟုတ်တော်တော်များတိုင်မဖြစ်ပါလေသူရေးစားပနေရရှိတာစတိုင်မမရှိပါဘူးဆော့လာဟုတ်ပါဘူးအဲ့ဒါရောတိုင်မလို့ရတာသူကြည့်သေးတယ်အဲဖေးယူကတိုင်မနေတဲ့ပြောပြတာပါတခါလေကြလို့ရှိရင်ရောဒီလိုတော့ရှိနေဒီလိုအခြေအနေပေါ့စိတ်ဝင်စားတယ်ပါရောပြအဲစိတ်ဝင်စားလို့မရှိပါဘူးစိတ်အဲ့လိုမျိုးရှိပါတယ်တက်တယ်လေတော့စိတ်ဝင်စားရှာပြောနေအဲဟိုကဇလန်းတွေအတွက်ကျွန်တော်ဇန်ညွန်းနေရေးနေပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်များ producer ရခဲ့ရင်ပေါ့ဘယ်လိုမျိုးလေးတွေရိုက်ပြမလဲဆိုတဲ့ဟာလေးတွေကိုကျွန်တော်စဉ်းစားပြီးတော့ကျွန်တော်အားရတဲ့အချိန်တွေမှာကျွန်တော်ပေါ့ရေးနေပါတယ်ခင်ဗျ